ထောင်၃၈၃ခုတော်တလင်းလပွယ်နှစ်ဘေကုမြို့ဥဒ္ဒါမြို့တဲ့ချမ်းမြေရိပ်မြိုင်ကျောင်းတဲ့အတွင်းသို့ဥပုသ္တရင်တိလကျင့်သုံးခံယူဆောက်တည်ရန်ရောက်ရှိလာကြကုန်သောဥပုသ္တရင်တိပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအနေအားဖြင့်ပေးလှူဟောကြားအပ်သည်။ မြတ်စွာဘုရားရှင်ကိုရောမြတ်ဤပါရမီဖြည့်ရာကာလဇတိဆယ်ဘွဲ့တွင်တစ်ခုအပါဝင်ဖြစ်သောနေမိဇတ်တော်ဒီနေ့ဘုန်းကြီးတို့နေမိဇတ်ကိုဟောရခြင်းရဲ့အကြောင်းတရားကငရဲအကြောင်းတိကောင်းစရာဆိုပြီးတော့တရားခွေများထွက်တဲ့အခါမှာ ငရဲကြီးရှစ်ထပ်ကိုပြည့်ပြည့်စုံစုံခေါ်လို့နာကြရတဲ့တန်ဃာတော်တွေနာကြရတဲ့လူပုဂ္ဂိုလ်တွေရှိကစာနဲ့တမျိုးဖုံးနဲ့တစ်သွဲဆက်လာပြီးတော့ဘယ်အကုသို့ကံများလုပ်ရင်အဲ့ဒီငရဲတွေငရဲတွေကိုရောက်ပါတယ်လေခရားအဲ့ဒါတပည့်တော်တို့နာကြခြင်းပါတယ်ခေါ်ပေးပါလို့ဒီလို မကြမကြတိုက်တွန်းစာတွေတိုက်တွန်းတဲ့တယ်လီဖုန်းတွေရောက်တော့ဘုန်းကြီးကဒီငရဲခန်းတွေဟာအကုသို့ကံတွေကြောင့်ဘယ်အကုသို့ကံလို့ရင်ဘယ်ငရဲကိုရောက်တယ်ဆိုတာကိုပြည့်ပြည့်စုံစုံဟောမယ်ဆိုရင်လည်းပဲအပြင်ဓမ္မသဘင်တရားပွဲတွေမှာဟောလို့ဘယ်လိုမှအရှင်းမပြေဘူးအဲ့တော့ဝါတွင်ကာလပဲဒီတရားဟာဟောမှဖြစ်မယ် အပြင်တရားပွဲတွေကလည်းဘုန်းကြီးကျမ်းမာရေးခါနာနေတော့လုံးဝလက်ခံနိုင်ခြင်းမရှိတဲ့အတွက်ကြောင့်မို့လို့အပြင်တရားပွဲများလည်းဘုန်းကြီးထွက်ဖို့လို့အစီအစဉ်မရှိတဲ့အတွက်ကြောင့်မို့လို့ဒီကြံတဲ့ဥပုသ်သုံးပတ်မှာတော့ငရဲခန်းတွေကိုကောင်းကောင်းဟောမယ်လို့ဆိုပြီးတော့အဲ့ဒီပဋ္ဌာန်းတရားကိုနဝမဘိုင်းမှာနေရှက်ပြီးတော့ဒီနေ့ကစရွေ့ပြေးတိုင်းနေမိဇတ်တော်ကိုဘုန်းကြီးတို့တရင်ကျော်လမ်းပြန
တရားကိုဘုန်းကြီးတို့မူအရမြန်မာမူလေးပြုပြီးတော့ပေးထားတဲ့တရားကောင်းစဉ်ကဘယ်သူတွေပဲသွားကြမှာလဲတဲ့ဗတ်တရားတဲ့လေဘယ်သူတွေပဲသွားကြမှာလဲလို့အမြင်ပေးထားတဲ့နေမိဇတ်တော်ဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မီတရားမနာကြားသည်မီမှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်၆ပါးသခင်တပည့်ညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုရောစေတော်လို့ရှင်မိုးရှေခိုး၍ဓမ္မတပည့်စတင်ဖွင့်ကြရအောင်အလုံးပရိသတ်ပေါင်းတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တွေကိုအာယုံပြုနေပါဘုရင်ကဓမ္မတဏပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားရှိသူကိုယောပူဇော်အပ်တဲ့နမေကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ဖွင့်ကြရအောင်ဥရေတိဓာနိလောကညုစန္ဒီမာဓမ္မတိတကုဘာဘာတိတိမေသံဒုဓမ္မရံတိဓာတုစုဓာနိဣရာနိဘုရားတိဟူသောယရဏစံယုံကြောင့်တရာပန်ငုံတို့ဖြာဖြာစံစုံတင်း၍သံဃုံပွင့်ရမည်ယခုကကာလသမယ၌ဓမ္မတိရကုရွှေမြအယောင်းနေလာယောင်းထွေထွေလာယောင်းတို့ထက်ကရေကရာမကအဝင်းကြီးပ၍အလင်းတိတလားဖြားဖြားပွားနိုင်သဖြင့်ကဘာတလွားမှယရဏတရားတည်းဟူသောအကြောင်းဝါလည်းရှိတော်မူပါဝေထသောလောကီညူလူအကြောင်းနေနအကြောင်းနေမြမအကြောင်းတွေနဲ့ကဘာအကြောင်းတွေရှင်ရှင်သမ ्या မိမိယာယာအခဲမဲ့ခြင်းမြရှင်ဗရမြလက်တင်ထားတဲ့သူ
ไอ้เจ้าเวบันตะเป็นอยู่ได้ชื่นญาณเนาะภิกขุเอกัมติเมนะหูวาเวทะโตสันติมาตะวะโลมาตาโตไถ่โตชื่นอยู่สิ้นตะโลเมตตอดาโลขณะมะโบละเลยตะเมฆะมะณีเลยันติสังเวปွင့်บုံเป็นพระศีลกุรเมญจีติภูเรติ အမိုက်ကိုပင်ခွာရှောင်းအမောင်းကိုဖြတ်ခွင်း၍အလင်းတတကြီးကြီးနဲ့ဘုံဦးရင်တောင်းတိန်စီမှာမြားအကြောင်းကြီးတပိဖိနဲ့တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီ။သံဒီမာဟောလဲရွေဘုံမြန်တော်မူတိတကူမြန်နန်းနဲ့လာစံရတနာဖြစ်တော်မူပါပေသောဘုရားရှင်ကိုရောမြတ်ကြီးဖေယ။ တော်တွင်မူအပြင်ဘူးအစင်ဘူးကအဘူးကကြတဲ့ပြင်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေချုပ်ငင်အောင်ယုတ်သိမ်းအင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှေ့ရှေ့သောပါရမီဒဝဟိတသောရွေ့မြတ်သောဘောဝါဒနာခိုင်ကြသည်ဖြင့်ဓမ္မရာအတိုင်းဖြောင်းမှန်စွာနေကြကုန်သော ဣမေသာတုရှေဘဝဇယိတို့ကြောင့်အေးအမြဘုဒ္ဓကြွရွေနေကြကုန်သောသောတော်များစွာတတဝအနန္ဒမန္တမြတို့ကိုဓမ္မရံတိဟိခုံတော်ညောင်းချောက်ဆုံးဤဘုံတော်ကြောင့်ခံတရားတော်ဒီဟုသောမြာရောင်ကြီးပန်းတော်ဖြင့် ပါပါတိတိပါရမီဒိဋ္ဌမချောခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာအမတာမြေမှာချမ်းသာစေမောင်ချွေမတန်းရအောင်ရောင်ဝေစံတကြီးကြီးတလီလီပပဝင်း၍ထောလင်းတော်မူလဲပါကဘာမောင်မတိမြယောင်ကြီးညုံဘုဒ္ဓဖြင့် အထူးကျက်တဲ့ရေမဆုံးနိုင်သည့်ရွှေဘုံဂိုင်ကိုယ်တော်မြတ်ကြီးဖျာမေတ္တာဖို့စာပိုင်လေးတွေရွတ်ဆိုရင်းနဲ့မေတ္တာပို့လို့လိုက်ကြရအောင်အားလုံးလိုက်ဆိုပါစัจ လုံးလုံးခန္တိန်တတဝါတွေကိုမတန်တန်ပူပန်ဆွဲတယ်ကိုစင်ရလေခြင်းပါစေဝေအတန်တန်ယံခသိန်တို့ ကြောင်ကတိန်လို့ငြိမ်ပါစေကြောင်ကတိန်လို့ငြိမ်ပါစေစိတ်မှာတန်တန်ကိုယ်ဝန်ဆွဲတယ်စိတ်မှာတန်တန်ကိုယ်ဝန်ဆွဲတယ်စိတ်စင်ရလဲခြင်းပါစေစိတ်စင်ရလဲခြင်းပါစေစိတ်ရဲ့ကုန်ခန်းနိဗ္ဗာန်ံ သံမြန်နိုင်ပါစေအေဇာကဘုဒ္ဓဟောကြားမေတ္တာသာဘုရားဟောကြားမေတ္တာသာဝါရေတံပါပေသာဝါရေတံပါပေစัจဇဝလအနန္ဒနိုင် လုံးစုံခတ်သိမ့်နှပြမတွင်ကိုမတန်တန်ပူပန်ဆွဲတယ်ကိုစင်ရလက်ခြင်းပါစေကိုစင်ရလက်ခြင်းပါစေဘေးအတန်တန်ရန်ခတ်သိမ့်တို့ ကြောင်ကတိန်လို့ငြိမ့်ပါစေ။ကြောင်ကတိန်လို့ငြိမ့်ပါစေ။
Seema Dandam Bhuvan Swere Say Seya Lekima Ze Seya Kokha Nebana Samya Naibhazi Edaka Buddha Hoja Medata Ware Dambabi Tabi Diyo Vubu Sandhu Dokoroga Vinatadu Made Bhavan Tantaraya Dukhi Diga Yuga Bhava Tabi Diyo Lo Zonda Be Uba Yoga Andere Hudamya Bhavno Di We will then do Shang Lue Piao Piaja Badego Dokosa Doka Deya Dilago Rogosa Kana Yoga Dilago Wina Dadu Piao Piabazi Anderaya Andere Poundo Di Mapa want to Majama Yoga Badi Gole Tuki Tuki Tapo Say Napsha Chiama Chanda Wanda Jago Nipshe Jue Diga yuka teya dango chola nainja gondi Bawadu bawandu Kauza mezoepse nainja vase gondati Meda adita, meda patana mea view video, dine the mata vengo, quido, kuchinga, sad demido, quemare, la ocleri, ochata, kojese, tainai me, idia bogo, bien bion tailo, dine, come dea, beeda, ye, bedude, betua, jama, le, badea, Bello Ago do Kanego Lode Bogore Pego Tuame Sorago Poyo Miaswa Paya Parami Shea Kala Nemi Zadore Azadore Saji Sewema Teza Tu Ne Sura Ne Sura Nemi Meme Bami Mene And about those that dim my body, Luby, Atenabi Chauta, Jamanes said, Algoji, a Belebo, Belebo, my leve, say, don't bong up, a yebo. Adding a yezo, a yeda, a yea, a yea, can they, can you? A yalondo, naming men would like Piara, Madalina, Panadarele. Eri Madalina da Dakami Dakan Ayazan they go like that of Pia Londo Nimi Meni that thing when you may have time to be a monada hey Madalina Dilo Dilo Kayara Naye Bhagudumya Lokalule Erilo Meda Madalina Daga Naye Ganego Dakami Dakan Dakami Dakan Kayare Agudurine The Abu Loyan, the Nayevu, Yote Soda, Edima, Jet the Way, Hore, Naye Kamu, Jet the Way, Hora, be it, name me Zama, Vashi, Bazado, Vashi. And name me Zado, yet a Sago, Vera Sam, and also in be it, we de ha dine, but dine, eh? We de ha dima, Pina Mera, make it up, be it. We had died, made it up, be my team, you fellow, bone me, son, it is Shemini, Namega, Mecca, Dewa, Mene, Bamene. Eri Mecca, Dewa, Mene, be thy Menda, Ne, Bawan, and it shut down and laid out. So, Menda, Ne, Bawan, and Nida, Ataka, shut down and laid out, so. These are dog. When you do, Paya Launo, Pian Hore Kama. Oh, Magadiwa, Menigan is that of Pian Sade Kajaro.
ဒီတက်တန်းကိုကြည့်ခြင်းအဖြစ်မင်းသားငယ်ဘဝနဲ့အနှစ်ရှစ်တောင်းနဲ့၄တောင်းနဲ့အိမ်ရှစ်စံမင်းအဖြစ်နဲ့ကအနှစ်ရှစ်တောင်းနဲ့၄တောင်းနဲ့ခမဲတော်ဘုရားနိုင်ဝါစံဌိနံရလို့မင်းအဖြစ်နဲ့နေလာကရှစ်တောင်းနဲ့၄တောင်ဆိုတော့နည်းနည်းနုံနုံတက်တန်းမှမဟုတ်ပဲနဲ့ရှစ်တောင်း၄တောင်၃မြန်ဆောင်တဲ့အသက်ဆိုတော့ဒီတက်တန်းကိုကြည့်ခြင်းအဖြစ်ဒါတက်ကမှာပဲကမှာလေ အဲ့ဒါတက်ကဆုတ်ကတစ်စုံကိုအန္တရကတက်ကလို့ခေါ်တာကိုလူတွေအတင်ရှိရဒန်းကနေပြီးတော့တက်တန်းနေပြန်ဆုတ်ဆယ်နှစ်တန်းရောက်ဆယ်နှစ်တန်းကနေတက်တန်းနေပြန်တဲ့အတင်ရှိရဒန်းဆိုတော့တက်ကကာလမှာမကတိဝမင်းကြီးမင်းသားငယ်ဘဝနဲ့နှစ်ပေါင်း၈၀၀နဲ့၄တောင်အိမ်ရှိဥပရာဇာမင်းသားအဖြစ်နဲ့နှစ်ပေါင်း၈၀၀နဲ့၄တောင်မကတိဝမင်းကြီးနိုင်ဝါစံကန်းတော်ကုန်း နှစ်ပေါင်း၈၀၀၄တောင်ခမဲတော်ဘုရားနိုင်ပါစံကံတော်ကိုနှစ်ပေါင်း၈၀၀နဲ့၄တောင်၃မြန်ဆောင်းသီနာရှိစိတ်နေစံသာတော့ပါရမီ၆ပါးထဲမှာဘုရားတိုင်နိဂမပါရမီတဲ့ဗာပါရမီတဲ့လေနိဂမပါရမီဆိုတာတောတဲ့တောင်ထဲမှာယတိယဟန်ဖြစ်နေသူတော်ကောင်းတရားအားထုတ်ပြီးတော့နေလို့ဖြည့်ခြင်းနဲ့ပါရမီကိုနိဂမပါရမီ အဲ့တော့နှစ်ပေါင်း၈၀၀၄တောင်၃မြန်ဆောင်တက်တန်းအရှိကြီးမင်းရှိစိတ်နေခန္ဓာအငြင်းငွေလာတယ်။နေကမပါရမီဖြည့်ခြင်းနဲ့တောထဲမှာသွားပြီးတော့သူတော်ကောင်းတရားကျင့်သုံးခြင်းနဲ့တောထွက်လို့တဲ့ဆန္ဒမဂ္ဂဒေဝမင်းကြီးမှာပိဋကတ်ရဲ့အမြဲတမ်းဖြစ်တော်မူတယ်။ဒီတော့ဘယ်အချိန်ကတောထွက်ဖို့အကောင်းဆုံးအချိန်လဲလို့သူစဉ်းစားလိုက်တဲ့အခါကျတော့ပိဋကတ်ရဲ့ ဆံပင်ဖြူပေါက်တဲ့အချိန်ဆိုတော့ထွက်မယ်တဲ့သဗင်ဖြူပေါက်ရင်တော့ထွက်မယ်မပေါက်ရင်သဗင်ဖြူပေါက်ရင်တော့ထွက်မယ်တဲ့ဆိုတော့သဗင်ဖြူကလည်းတော်တော်နဲ့မပေါက်ဘူးဘာလို့မပေါက်လဲတက်တန်းရှည်တဲ့ခက်ဆိုတော့တက်တန်းတိုတဲ့ခက်နဲ့တက်တန်းရှည်တဲ့ခက်ကသဗင်ဖြူပေါက်တာချင်းနဲ့မတူဘူးအဲ့ဒီရှင်းသောင်းတဲ့၄တောင်မင်းသားငယ်ဘုရားမှာလည်းသဗင်ဖြူကသဗင်မမပေါက်ဘူး အဲ့ရှိကုမာရာဇာမင်းသားအဖြစ်နဲ့ကြည့်တော်လဲပဲသဗင်ဖြူသဗင်မမပေါ့ဘူးကဲရှင်မယင်ဖြစ်လာပြန်ပြီဆိုတော့လဲသဗင်ဖြူကတော်တော်တနှစ်နေတော့သဗင်ဖြူပေါက်မလားမပေါက်နည်းနည်းမပေါက်ဆယ်နည်းမပေါက်အနှစ်တရားမပေါက်အနှစ်သောင်းမပေါက်အနှစ်လေးသောင်းမပေါက်အနှစ်ငါးသောင်းမပေါက်သေးဘူးစီစားမအောင်တက်တန်းရှည်တဲ့ခေတ်ကြသဗင်ဖြူကတော်တော်နဲ့မပေါ့ဘူးဘုရားတို့ဒီနေ့ခေတ်ကြတော့ဘုရားတိုင်
bên phiếu bao cả mà nhà này cái đó xe đấy xem mà cái bên phiếu đó nó không bao phủ đấy ở đây này mấy cái điều mà mấy người là sát ta để lúc khó vào để xe khó khó yên đó đi này khó yên đó sang bên phiếu bị gì đó mà bỏ cái bên lá bên bỏ ở đây mấy cái điều mà mấy người là sang bên bỏ bên nào không đi không sợ sang xe ở đây luôn mấy cái phiếu luôn mấy đấy sát ta để lúc khó để cái bên lá bên đó mà bỏ mấy cái điều mà mấy người là mà ra đấy à mong sát ta để nga khao mà sang bên phiếu để chọn bảo bì rồi sang bên phiếu để bên bì rồi nga vô chết xin biểu mà bố nói rằng quý thiên đi đâu mà bảo lý bảo vậy à vậy cho nên biểu nề đây sang bên tan xin yên lâu nề đó mấy nhi ở sang bên là năm mau nề đâu mấy sĩ bà đi đấy đây là nề bây giờ đây mấy sĩ gì nề khán giả yên nề để nề đó ở đây mấy cái điều mà mấy nhi không có sáng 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 ai đi sát đà đây cả ba lô đờ lẽ suy ra cái na lên này bây giờ đây ai đi sang bên miền lưu à ta giờ lên nó bây giờ mấy cái điều mà mấy người lập hoa vô cổ tiền về lại đó bây giờ tiền về lại đây suy ra cái na này nó bây giờ mấy cái điều mà mấy người lập hoa biển vô cổ ai đi sang bên phía lên để cháu tiền về lại đó tôi lấy lại có bây giờ đây
เมฆาเทวะเมญิตาเวกญัญญ์ဖြစ်တော်မူတယ်။ဒါညံဖြစ်လဲ။အာငါကောင်းမှန်းတဲ့နေတဲ့ဆံမင်းတွေဖြူလာပြီးဟောရဇရာရဲ့လက္ခဏာတဲ့။ဘာလက္ခဏာတဲ့။အေဒါကြောင့်မလို့ဘုန်းကြီးတို့များစွာဘုရားရှင်ကိုရောမြတ်ကဟောအဘိဓမ္မာခொနှစ်ကျမ်းထဲမှာဝိပင်းကျမ်းဆိုတဲ့ဝိပင်းပါဠိတော်ကြီးမှာ တာတာကတမဇရာယတေတံတေတံတတနံတမိတမိတတနိကာယေတမိတမိတတနိကာယေဇရာဇိရဏတာခန္ဒိစံပါလိတံခန္ဒိစံပါလိစံဝလိတာသဒာအာယုနောတံဃာနိအိန္ဒရိယာနိပရိပါကောအယံဝုစတိဇရာ ဒါတာသောဇာတိအစရှိသည်တို့တွင်ကတ္တမအဘေတရားသည်ဇရာဇရာမိသနိတေတံတေတံတတ္တနံသို့သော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 သ
ตัวโดยจุดอภิเษกยามบาลีเจ้าอาจารย์สามเป็นอมวยดูผิวดูอภิเษกยาวเลยดาสัตว์อาจารย์อายุอีต้องเลยดูอภิเษกอายุโนอัตติยามตั้งหันอาจารย์ยาวเชนีวายยาวเจ้าดีเอเนรียนาสกุสัจจิโตเอเนรีโต โยปะริบาโกอาจารย์ยิ่งเจริญวะอาจารย์ยิ่งยาวนี่อธิษฐานอายาอีอายุเอามาโยเจริญสัจจิติโกสระสระเดียวุยวุสติขอสุอาบาเบอีอิดีอิโรบะโนะบุโนจาวสุอัลลันตุพิจดมุดดาเบียเชงกุรมยากาอาวสากรุณาเสดามิดาอาเช ขอจารมุเกวาเวสติดาจักกัจจมาสระเดดาดาดุสันติสัชชีโรนิกัจจมาเบเดียดิสระสระมีวาดเลสระสุราบาลเลสระเยสโมลักษณะขานากุมาเปโลปยาโรสุวิเวปาลีโตจิมา ขันธ์หนึ่งสัมปันหนึ่งสัมวัลย์ดาสัตตาอายุโนตังหานิเอเนริยานาปฏิบากรเดสระยะเลขานาโกวิเวปานิโรจิมาเมียเชงกรมยากาเปโลเมโนมุโรสุโรยาสีระนาดาอาจารย์อายุมาโยตอพิจิยังขันธ์หนึ่งสัมอาจารย์เลดเดชเดตัวโดยจุดอพิจิเด ฉันเลี้ยงเขาเนี่ยก็เลดเดย์มาจ้าบุเนี่ยโอ้แม่ไม่ชอบเจ้าเลยแต่คนนี้เสียเสียผู้ว่าโอโรยเลดเดย์มาจ้าบุไม่จูรบุเลยไปยังไงแต่จีเรบุก็เลดเดย์ขนาดขนาดจูเรดิแต่จีเรบุก็ว่าเรื่องบ้าขนาดขนาดจูเรดเลดเดย์ขนาดขนาดจูเรดิเสียชอบเสียคนเนี่ยเสียเว้นเจ้าเลดเดย์ เลดเดย์เนี่ยเทวะป่าเลยเลดเดย์ใต้จักรียานเนี่ยใต้ที่เราได้ไปยังไงเลดเดย์ยามาเต็มมีดอนนี่เลยเอ้ยเลดเดย์จุ๊กจีโอ้แม่มาสอนเชื่อหน้ามีอยู่เลดเดย์คนนั้นเสียเสียช่องเสียคนนั้นเสียเสียอยู่อ่ะพวกวันนี้เลดเดย์อะไรลูกตัวมาตายเนี่ยก็รู้หน้ามีดอนจูงเลยเลยพาไปรู้เลดเดย์ยังจูงจีงอ่ะสารเล็กขนาดเลยเลดเดย์ยังจูงจีงอ่ะบาลเล็กขนาด เราเด็กก็ไปยังได้ยังขันได้ใจเจริญได้ชีวิตตัวดูอีจูเจนดีตัวดีเลยจูเลยดีบาจูเลยดีเลยตัวดีเลยจูแล้วได้อะไรสารเล็กขนาดบาเล็กขนาดเลยเราเด็กก็ยังบาลีจะเจริญสามเป็นมวยดูอีพิวดูอีพิดีเลย จะเป็นผิวลาดาก็สารเล็กขนาดจะเป็นผิวลาดาบาลเล็กขนาดเอ็งเดรียนั้นสักกุศลสิโตเอ็งเดรียดุยยอบันิบาโกอาจารย์ยินยินดีเดมีสิเดมูลาเดสักกุดอดากานาเจวะกายามันนาเมื่อสิเดมูลาเดเอระสารเล็กขนาด
ناري تاينا ري ارى زرع لكنا نكاوني ناشيلو مقاومو شا ايا داري مقاومو سالو مقاومو كمين سالو مقاومو ارى اين داري سيويت اين داري لو قول اين داري بيكسي لاري تدري شوين لاري ميري خنا خنا دي زغا دخون تاب يوري بيوبي دالغالي تاب يوري بابيلو اجاو تاني رو سوين ما بيويا ديو تينلو Meda, ainari de chuyen la da, tatainari, tati de chuyen la. Era zaraya lakana de, yopari bako jin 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 ni wa jin jin yau ni ati si. Aya i aywe ma yung chen, sami ni pshu jin, tuwa de chu jin, na de tainin ka de kainin di. Zara zara huye woza di kosu a i. ऐसा मगा देवा मेनी हाँ बेदा दे तेरे हारे वो दादा गाँव में सांबे बूटे छाऊं ट्वेलाइ डाने दावे गान्याम शिदे रे बान्याम शिदे गाये खाना गुमा सरा दमो दे आयाऊ लावी ताजा मुलो बोई रो शिगा सरोजी रे ये केरा सांबे बूटे दे मे आउला साइटु माता ना दादमाऊ Demi seja, deja ekam neye sai shwe sai sao ya vyao. Sambhyu twa chwe, paye donga miyashi mongti tong yiyan kha. Kha gai na thai, ajoyai po la mume mo dhava o zaya. Ojen zara dhava teya ya lakana khana ko kao ma. Sabin yu ta chao, pao bhi so yin bhe ta te era te me au la sai dwara, ba sai dwara. Da yao so lai sama samin pshu jen te me au la. Sai tu ma ta na da dama. Demi seja deja ega Neye sai shwe sai sao ya vya Samshu twa chwe paye donga Nyesi mongbi tong yiyang kha Hakai nathai jodhyai bola Mume mo dhava ozaya Saya launo makadeva menyi Tawega nyane pwaro mu Lepoga samyamyu dachauji viro Nga didai niloro meyada uddeme aunglaun Nga gaungpo ma saichu dwabhi Chine nane jangane nera nipong shetau ne lirao Kai taroji di chine lwe viro Dojaun daunyong ko aulo nekama barami yate yahan piu viro Doshato mume lo elilo sovya viro taroko Taroko viro chine a viro taroko ma shiare makadewa menjira taro Taro di kina chide hu sele bido khanda khamero piyaro me uye ne jwa lo dojaun daunyam ko au lo yate yaham piyuro me. Nga taro ye taro khamero maare dai lai na ba. Khamero piya ba ma jen leo rung piya. Nga taro ye kao sata de sammen shene kama li. Sampe piyu te chao mien ne ne. Nga taro dosa ke ba. Amui bide la bide dai. Tama amui bo, ba amui le. Khmero priyadi, samen yuta chao mien lo, dotra to mudan de lo, ngadaro le mensi zene ko sejai khanda ba. Ngadaro ye gao ma, samen yuta chao mien mi so yin, khmero lobe dotra la re. Mama priya khmero daga laina ba me priya so viro. Era megadewa menji, daji yaranaga medila thina mo sakha ma re. Maila dhinangu sakha miro dhulewe
เออแม้นเจตยาเนี่ยนี่ได้ไปอุศุเมนโลมะกะเทวะเมญีก็တော့ดอดดอหมู่ตั้วไปတော့ยะเตยะหันปิ้วเออแต่ยะอุญญะเนี่ยมาณีปะมะวิหารตะยะ 4 เมนางะบุคคะก็ 7,400 บ้างเมนางะอภิกะนี่ပြီးတော့ไอ้ရှင်းเมอภิเนี่ยก็ 7,400 บ้างเมษีสิงขันธะก็ 7,400 บ้างနောက်တဲ့ကတော်ရဲမှာယသိဝိနဲ့နေသွားတာက 7,400 บ้างတော်တော်အသက်ရှည်တဲ့မင်းကြီးဘေးတည်းမကတိဝမင်းကြီးဆိုတာအဲ့ဒါ 7,400 နိုင်ရဆံကံတော်ကုန်းဘယ်ရောက်သွားတော့ပြည်တယ်ဗြဟ္မာပြည်မှာဗြဟ္မာသွားဖြစ်တယ်တဲ့ဗြဟ္မာမင်းကြီးမကတိဝဗြဟ္မာတဲ့ဗာဗြဟ္မာတဲ့လေအဲ့ဒါသူ့ရဲ့သားတော်ကြီးဖြစ်တဲ့ရှင်မယင်ကြီးကဌိနံဆိုးဆံဌိနံဆိုးဆံပြီးတော့အဲ့ဒါဆံပင်ပြူတချောင်းပေါက်တဲ့နေ့သူလက်ရှိကခမဲတော်ဘုရားလိုပဲသူ့လက်အောက်ကသူ့သားအဲ့ဒါဌိနံလွဲ လွဲပြီးတော့သူလည်းပဲရတေရဟန်းပြုတယ်တောကြောင်းတောင်းကြောင်းခေါအောင်တယ်ဂျမဝီရလာတရားအားထုတ်တယ်ဇံရတယ်သေတော့ဂျမပြီကိုသွားတယ်သူသားတော်ကိုမှာခဲ့တယ်ငါသားတော်ဆံပင်မြူတချောင်းပေါက်ရင်တော့ထပ်ပါအဲ့ဒီလိုနဲ့ဘေးတိုင်းသားစင်မြေးစက်ပေါ့လေမကတိဝမင်းကြီးကစပြီးတော့အဲ့ဒီလိုမှာခဲ့မှာခဲ့မှာခဲ့တာ3,399ပါ7,399ပါအဲ့ဒါကြောင့်မို့လို့အဲ့ဒီမဂ္ဂတိဝမင်းကြီးကစပြီးတော့ဒီ7,399ပါအဲ့ဒါကြောင့်မို့လို့အဲ့ဒီမဂ္ဂတိဝမင်းကြီးကစပြီးတော့ဒီ7,399ကိုတို့တော့အမျိုးအနွယ်ကိုဘာမျိုးအနွယ်လို့ခေါ်ရင်ပပိစဝန္တအနွယ်တဲ့ဘာအနွယ်တဲ့လဲပပိစဝန္တအနွယ်ပါဗျာမင်းဆိုတာသူ့အမျိုးသူ့အနွယ်နဲ့သူရှိတယ်ဟောဘုန်းကြီးတို့ဂေါရမမြတ်စွာဘုရားတိဋ္ဌာကမင်းသားမင်းသားဘုရားကတိဋ္ဌာထဘုရားရဲ့အနွယ်ကဂေါရမအနွယ်ဘာအနွယ်တဲ့လဲပပိစဝန္တအနွယ်ပါဗျာအေသူနိဒုဇာဘဲပေါ့မဂ္ဂတိဝမင်းကြီးတို့ရဲ့အနွယ်ကိုပပိစအနွယ်လို့ခေါ်တယ် ဘာအနွယ်တဲ့လဲပပိစအနွယ်ကိုဘယ်သူကစပြီးတော့တီထွင်သေးတာလို့ဆိုရင်မကတိဝမင်းကြီးပဲဘယ်သူတီထွင်ခဲ့တာလဲပပိစဆိုတာယတိယဟန်ပြုတာအနွယ်လို့အဲ့ဒီလိုအသေးပဲရတယ်အဲ့ဒါမင်းစင်မင်းဆက်ဘေးတရေအဲ့ဒီလိုပပိစအနွယ်ဝင်မင်းတွေကဆံပင်ပြူတချောင်းမြင်တိုင်းမြင်တိုင်းတော့ထွက်တော်မူကြတယ် သံမြေမြူတချောင်းမြင်တိုင်းမြင်တိုင်းဘာလို့တလဲအဲ့ဒါလေးလိုက်ဆိုကြည်သားမှာသံတပင်ဖြူသံဝေယူတောမူထွက်သွားသူတော်များသံတပင်ဖြူသံဝေယူတောမူထွက်သွားသူတော်များသံတပင်ဖြူ သံဝေယူသံဝေယူတောမူထွက်သွားသူတော်များသံဝေယူတောမူထွက်သွားသူတော်များမေဃဒေဝမင်းကြီးကလည်းဘုရင်သားရဲ့စားလိုက်တာမင်းပေါင်း7,399ကိုရာကိုယ်စနဲ့ကိုရောက်တည်တည်တောကြောင့်တောင်းရောက်ခေါအောင်ပြီးတော့တောရဝဲလို့မြမစရိယာကျင့်ကိုကျင့်သုံးပြီးတော့သွားကြတယ်တဲ့ဒါကြောင့်မို့လို့ ပါရဏဗောရဏတန္တနိခမ္မပိဒတာတရာဒသမနိခမ္မနိတော်မိသူဒိဋ္ဌာတိနဝဂရေဗောရဏရှေ့အထက်ကအဆက်ဆက်များလာဖြစ်ပေါ်ကြကုန်သောတန္တပါရမီနှင့်သာတိတင့်၍တန္တပါရမီနှင့်သာတိတင့်၍အရင်အမှာ ကလျာဏဂိုင်းဝင်သူတော်စင်တို့သည်ပါရဏတွေ့ကြဆုံကြဘုံဘဝဝင်
对呀，手下不谋啊，为中央的娘娘都阿姓，得了些盘啊，当当的户看那些，歪不歪的来，看那些歪不歪的来，内看嘛，为了当，越好家眷越得威威，后面也用也用看当，长得安来，虽然我们了三表的武家李国民。 大德嘛，谢卡瑞多罗人，多多闻阿婆别买作品，多闻阿婆别买作品，还罗别话别见了穆家里多家，阿阿里，阿阿里，格里萨道内耶，下不耶的妹妹说道，妹妹说道，罗多面面露露包内。 都得讲的呢，我也是欧沙，哎呀呀，我没想买高，想买高呢，没想买高，想买高呢，没收上开，收上开的，得得撇撇别追我，心里也没对待别的撇撇，你看嘛，你咯，阿坤阿卡么得嘛嘞？ ก็ดูรู้กันนี่เลยสามีผู้ชายเป็นเมียนาเนี่ยโตจังโตเนี่ยเขาไม่รู้สระเย่แต่ว่าเดี๋ยวเล็กขนาดพี่อาบีมาจากเงินเต็มเงินไหนงั้นดูไล่ไปยาดมเอ้ยเดี๋ยวมาเตะเงี้ยมากูบอกว่าป้าแม่กูต้องกำมือเดียวไปอาเจ้าโตไม่สบายเราไปได้โตจังโตเนี่ยเขาเว้นเอามือตัวจ้าเลยสเปนผิวเมียนลูกป้าเมียนลูกเลย เอเชียแค่ไหนคุกเข่ากวาดแล้วมากวาดหูละคุกเข่ากวาดไปแล้วเบียดตาบอกตัวเขาหนูเขาโมมาสามเป็นชูเรตด้วยแต่ละมาด้วยหูละโซจิตามาดูมีาดูงาทำเป็นมาชูระด้วยไหนนะดูมีาดูงาทำเป็นมาชูระด้วยไหนนะ จะเป็นผิวเล่แม่เจ้าเพ่เทเวกุเนราจะเป็นผิวเล่แม่เจ้าเพ่เทเวกุเนราจะเป็นผิวด้วยละเจ้าเดล่ะล้านเดล่ะเอ้ดาวิกาเนียมเชิดเดล่ะ มาพี่ผู้มาพี่ผู้มาเนี่ยพี่มาเนี่ยพี่มาหน้าพี่ชนะจะบาดีตาวิการยามพี่เดล่ะมาพี่ผู้เจ้าเดล่ะไปยังได้โอ้ผู้เจ้าเนี่ยผู้เต็มเอาหนังแต่เช้ามากาลุเชกุใส่ตัวก็ดูกันมาพี่โตสุดอ่ะจะเป็นผู้เล่มาเจ้าเพ่เชื่อกูเนี่ยละจะเป็นโซเดียร์ยาวเลยอะไรมาพี่เนี่ยเอาละไปยังได้วันโอวันเนี่ย ที่เราวันโอวันสุดละเอ้จะเป็นผิวสีไม่ปกติเราจะมุ่งกันเราไม่ด้วยบุล่ะแต่เขาสวยวันโอวันหมดที่ยาวไปจะเป็นผิวสีสีสุดละเอ้จะเป็นเนื้อสีสีเด้จะเป็นผิวเด้ก็มาอีเด้เวจีนที่เป็นเด็กๆมาเวเนี่ยวันโอวันหมดเว้ยแต่ช่วงวันเด็กตุ๊ดตุ๊ดตุ๊ดไล่ไม่ได้สีดีเด้เอ้นี่นี่เขามาจะเป็นเนื้อนี่ได้ไหมเขาเด็กเด็กตุ๊ดยามาดีดีเนี่ยเด็กถ้าเลี้ยวเวชเด้เอาไหม ไปเลี้ยวไปเช็ดตรงนั้นมาพี่เขาพูดเลยพี่เขาว่าเอเด็งอะไรนี่รู้จะเป็นนี่ผู้หญิงผู้ชายจะเป็นนี่เนี่ยเสียงลูกบ้านว่าโอ้ว่าโอ้เว้ยรู้ด้วยว่าดูดูพี่เขาบอกว่าจ้าวีดาโอเดรย์ดีเดรย์ชาวีดาเว้ยมันเนี่ยไปยังไงว่าโอ้ว่าอังกงซงไหมเพราะว่าก็จ้าวีดาฉันไม่เหมือนสารุรังอารุจวนยาเทวีนี่วีดูวีดูเอ็งอะเจ้าหนูไปลาช่อยไปได้หรือไม่ฮะเอ๊ะ อเมริกีเนี่ยไล่ดาวไปได้อเมริกาอยู่ตะขาเรียกเขาส่วนใหญ่อเมริกาอยู่จีนเนี่ยได้สามีสุดาเนี่ยเอาไปโน้ตได้จีนเนี่ยได้
အမျိုးမျိုးအမျိုးမျိုးဒီခေတ်လောက်အလှအပပစ္စည်းပိုင်းဆိုင်ရာပေါ်တာဘွေရုပ်ပြေးတယ်မပြောနဲ့အဲ့တော့ဒီလောက်ပေါ်နေမှာတော့ဒီတော်ဝေကညာကလည်းဘယ်ရတော့မလဲလို့ဒါပြောနေတာအဲဒီသဘင်ဖြူနေလားဆိုတော့မကသေးဘူးဘာတွေထပ်ပြလာတော့ဆိုဆိုကြည်စားမှဖြူယုံနေတာမကပါကျွတ်ပါကျွတ်လာတာမကပါ จบบาจั่วลาราไก่ตะกมาจี้เดตะกมาจี้เดเสียตะกาจี้เราไม่เห็นหรอกตะกมาจี้เดทะเบียนพี่ยนต์น่ะทะเบียนนี่มาจั่วลาครับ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 
Sabin Jodha Manjine, Sabin Jodha Manjine, Sabin Jodha Ni, Gaung Abhiyatene, Sabin Abhiyatene, Sabin Jodha Ni, Sulaik Dato, Vama Adama Shire, Sabin Dwa Abhiyatene, Sabin Dwa Abhiyatene, Sabin Jodha Ni, Thay Daung Diyao Nabi, Chodha Kamaji, Jodha Mati, Thay Na Sabin Dwa Mishire, Uche, Babiro Dung Cholo, Babiro Lepa Yedai, Eka Badu Abhiyatene, Sabin Abhiyatene, Sabin Dwa Ni, Chodha Ni, Londe, จะเป็นตัวอาบีประเด็นเนี่ยไปได้กูขันนากูก็ซวยลาบีกูบาเพลลาบีโดเอ้อสุดได้ยังล่ะจะเป็นนี่ก็จွတ်ลาได้คันลูจิโลกาวนี่ล่ะเอ้อจิโลไม่กาวอยู่วางโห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 ว
ပေါ်လာတာပြောပါလေအဲ့တော့တုံးတောင်းကလည်းတို့လည်းပဲတောင်းဝေခိုင်းညာရတော့မလဲဟုတ်တယ်မဟုတ်လားမရအောင်ဖုံးပြီးထားတာဟုတ်မရအောင်မလုပ်ထားတာလဲအေဖုံးပြီးထားတယ်ခါကြတော့စွန်ကြီးသားမှာဘုရင်တိုင်ကျွတ်တာဖြူတာဖြူတာအေချိန်ပါအေချိန်ပါအိမ်မနေအောင်မအိမ်မနေအောင်မကျွတ်တာဖြူတာဖြူတာအေချိန်ပါ အိမ်မနေအောင်မတော်ထွေဖို့ရန်စိတ်အကြံဧကံမဖြစ်ပါဧကံမဖြစ်ပါတော်ထွေဖို့ရန်စိတ်အကြံဧကံမဖြစ်ပါဒီလောက်သဘင်နေတကောင်းလုံးပွေပွေဖြူနေတာဘေးတတ်တဲ့ကျွတ်နေတဲ့သဘင်နေကြည်ပြီးတော့ တာဝေကညာများပွားမလားလို့ဆိုတော့မပွားဘူးတဲ့အဲသဘင်ကျွတ်တာလေးသိမ့်တာဘာဖြစ်ရောင်းသားလို့ရတယ်တဲ့ဟောတာဝေကညာမပွားဘဲနဲ့လောဘကတက်လာတယ်ဘာကတက်လာမလီသိမ့်တာဟဲ့အလုံးလေးတွေထုံးပြီးတော့သိမ့်တာကျွတ်ကျွတ်လေးနဲ့ထည့်ပြီးတော့တိုင်တိတ်ချိန်ထားတယ်ဘာလို့မလို့တော့ရောင်းသားမလို့တဲ့ဘာလို့မလို့တော့ကဲတာဝေကညာဖြစ်သလားလောဘဖြစ်သလား လောဘဖြစ်တာပဲပသက်လူချင်းလို့ရောင်းသားတာပဲအဲ့ဒါလောဘပဲဟုတ်တယ်မဟုတ်လားအဲ့ဒါတောထွက်ဖို့ကတော့ပရိသတ်လာကိုမစတ်နဲ့တောအကြောင်းကြားကိုမကြားခြင်းဘူးတောထွက်တောထွက်ဆိုတာပြောတော့ပြောတယ်ပရိသတ်မလို့ကိုင်တောထွက်ဖို့မဆိုပါနဲ့လိုက်ဆိုကြည့်သားမှာပရိသတ်တောထွက်မဆိုရိတ်သာကိုသွားကိုမသွားပါသွားကိုမသွားပါတောထွက်မဆို ရိတ်သာကိုသွားကိုမသွားပါဘူးဩဘုဂိုးယုံမှာတော်တဲ့ဒေသံပါရို့ဘာလို့လို့ဒီတော်တဲ့တောင်နဲ့သွားဖို့လို့မဆိုပါနဲ့ဦးနဲ့ရိတ်သာကိုတရားမှတ်ဖို့လို့တရားအားထုတ်ဖို့လို့ဟဲ့ဝါရင်သုံးလားဒါမှမဟုတ်တနေ့သွားပြီးတော့နေသလားဆိုတော့ပရိသတ်တွေမနေနိုင်ဘူးတဲ့နေနိုင်သလားနေနိုင်ပါဘူးအေးဒီသနည်းမရသမိတာဒီဟောဒီအိမ်နေနဲ့မခွဲနိုင်မခွာရဲ့ ဘဝများစွာဆွဲကပ်လာတဲ့ဒီညင်းလေးဟာဒီဇယိုက်တွေဟာဟိုဘဝကလည်းဒီသမီးမယသမီးသားတွေနဲ့ဒီလိုပဲနေလာတာဟိုလွန်ခဲ့တဲ့ဆယ်ဘဝပြန်ကြည့်လဲဒီသမီးမယဒီသမီးသားတွေနဲ့ဒီလိုပဲနေလာတာဆိုတော့အဲ့ဒီလိုပါလာတဲ့ညင်ကြီးကညင်ဆိုးကြီးကပရိသတ်ရဲ့အမလေးသဘင်နေဖြူပြလဲပဲဒီညင်ဆိုးကြီးကမပြောက်တော့ဘူးပျောက်သလားပျောက်သလားလန့်သလား
เอ้ออะไรส่วนเองบลุพิเมนะโสจีตามาบวชมะซวาสวยกัลลาญิมามะเผ่ามาบวชมะซวาสวยกัลลาญิมามะเผ่ามาดีโลเนตะไม่บันหาเวกาณีอุมมา ဒီလိုနဲ့သာနိဗ္ဗာန်ဟာဝေးကနေအောင်မှာအဲ့ဒီလိုညင်းနေစရိုက်တွေမပြောင်းရင်တော့ဘုရားတိုင်နိဗ္ဗာန်နဲ့ဝေးအောင်မယ်ဘာနဲ့ဝေးအောင်မယ်ဒါကြောင့်နိက္ခမပါရမီဆိုတာဖြည့်ရတာမလွယ်ဘူးလွယ်သလားလွယ်ပါဘူးနိက္ခမဆိုတာထွက်မြောက်ခြင်းနဲ့နိက္ခမဆိုတာဘာလဲလဲထွက်လာတာဘာလို့လာလာလဲ တရားနေထွက်လာတယ်အိမ်ကနေထွက်လာတယ်တရားနေထွက်လာအိမ်ကထွက်လာတယ်ကြောင်းရောက်လာတယ်မနေ့9နိုင်ွယ်10နိုင်11ွယ်9နိုင်ဆိုရင်ဒီကြောင်းကိုရောက်မလားဘူးလားဘာသာလုပ်တာလဲဥပုပ်လာစောင်းတယ်တရားလာတာလဲတရားအထုတ်တယ်အိမ်ကနေထွက်လာတာအဲ့ဒါနိက္ခမခေါ်တယ်ထွက်လာတာဘာခေါ်လဲနိက္ခမပါရမီတဲ့မနေ့ ခေါ်နေနိုင်ွယ်ရှင်းနိုင်ဘုန်းကြီးကြောက်ဥပုသ္စဘုလို့ရောက်လာတာအဲ့ဒါနိက္ခမထွက်လာတာတို့တော်ပြည့်တဲ့ဟိုညင်စရိုက်ကမပြောက်တော့ညနေ၄နာရီထိုးတာနဲ့နိက္ခမပါရမီဟာတခါတည်းပြတ်တော့တာတခါတည်းကများဦးဇင်းနေတရားဟောရှင်နေလို့9မိနစ်10မိနစ်မြောင်လော်နေလို့ရှိလို့ရှိရင်ဘုန်းကြီးတရားဟောရှင်သူတို့အပြည့်မပြောဦးဇင်းနေတရားဟောရှင်နေနိုင်လန်းလန်းပြီးမျက်စောင်းဆိုးပြီးကြီးတယ်နေနိုင်10မိနစ်ရှင်
ลีนายเซงาลีนายควยงานายโทโลชิยเลยอ้าเจ้าเนี่ยมาบุญนี่เนี่ยควยไปจังแห่อกုံลงอสุโชเนี่ยเตียนก็บ่มีหรอกบาเมรรงโซรอดิญญ์ดิเสยกาดิไอ้โอสตันยอเนี่ยต้วยนี่ล่ะดิบวชเนี่ยบวชเมียตัวต้วยล่ะกัดล่ะดิอถุหาเนี่ยป่าล่ะเบลอแลดิผู้บงเดรดันนี่ดาวมานึกกะมาบารมีဖြစ်บ่ลูกบุญนี่จองถั่วปูตะล่ะเนาะ ခါတဲ့တောဆုံးတောဆုံးနဲ့လုတ်နေတာတော့ခါတဲ့ဝေးမယ်တဲ့ဗာနဲ့ဝေးမယ်အဲဒါချိုးကြတော့လဲဝါဆိုလာပြီတရားလေသတင်းချိုးလာပြီနေတရားဟုတ်ဘုဘုံမပြည့်စေရဘူးမပြည့်စေရဘူးဆိုဒီနှိက္ခမပါရမီဒီဒိဋ္ဌာနဲ့လာနေတာမပြည့်ဘူးတခါတဲ့ဒါကြောင့်ခဏလေးပဲခွာနိုင်ခွာနိုင်ခဏလေးပဲထွက်နိုင်ထွက်နိုင်ဥပုံနေ့ဘုန်းကြီးဖျားကြောင်းခံသွားလို့ဖျားကြီးတရားကြီးခေါ်ရတာမအေးဘူးလား เออเด้โดกอปูเด้เลยสรุปไปได้เอ้อเนี่ยญาติญาติมณีနိုင်หูณีနိုင်ล่ะณีနိုင်ครับเอ้อมันน่ะตัวฉันตาจักบาดิฉันตาจักบาดิฉันน่ะมันตรุมันน่ะดิอีบิอนี่ก็ออกกันเลยสรุปมณีနိုင်ผู้ไปได้อปูรอเปียนพญาหลองดอมยาจาดอไปได้หมู่อปูรอเนี่ยก็นี่ถั่วพี่รอเอ้อรอโหลขอได้นิกมาบารมีภิเจนดอผู้พี่รอ ဖရာအလောင်းတော်ကြီးမက္ကဒေဝကနေစလာလိုက်တာဟာမင်းပေါင်းအစဲအဆက်ပပိဇဝန္တအနွယ်ဝင်ပပိဇဝန္တအနွယ်ကိုမက္ကဒေဝမင်းကြီးကနေစတော်မူလိုက်တာမင်းပေါင်း၈၃၃ကိုရာ၉၀နဲ့၉၀၀ဆိုတော့ဖရာအလောင်းတော်မက္ကဒေဝမင်းကြီးကတော့တတန်းရှည်လိုက်တာဘုရားတဲ့မြမတိမှာမြမဖြစ်နေတော့သူလူပြည်ကိုလှမ်းလှမ်းပြီးတော့မကြမကြာရှိတယ်လေ ဟာငါစကားနားထောင်နေငါသားတော်တောထွက်လာပြီငါမြေတော်တောထွက်လာပြီငါမြစ်တော်တောထွက်လာပြီအဲ့ဒီလိုနဲ့ကြည်ရင်ကြည်ရင်ကနေပြီးတော့မင်းမောင်ရှင်တောင်း၃၉၉၀နဲ့၉၀၀မြောက်မင်းလက်ထက်ရောက်တဲ့အခါကျတော့အလိုဒီမင်းလက်ထက်ကစနောင်မင်းကြရင်တောထွက်မှာမဟုတ်တော့ဘူးပပိဇဝန္တအနွယ်ပြတ်ပြီဘာလို့တတန်းကလည်းထုတ်လာပြီကို တတန်းကလည်းထုတ်လာတော့ဒီမင်းကနောက်ဆုံးမင်းပဲပပိဇဝန္တအနွယ်အဲ့တော့ဘယ်လိုလုပ်အောင်ကောင်းမလဲမရှိတော့ငါစခဲ့တဲ့အနွယ်ငါလက်ထက်မှာငါပြန်ဖြတ်မှာရမယ်အစနဲ့အဆုံးပြန်သိမ်းသွားတာကွဲစတော့လည်းပဲမက္ကဒေဝမင်းကြီးဘွားကစခဲ့ကွဲလာပြန်သိမ်းတော့ပြေးတယ်နေမိမင်းဘွားနဲ့လာသိမ်းမှာဗာမင်းဘွားနဲ့လေအဲ့ဒါနေမိမင်းဘွားနဲ့လာသိမ်းလို့ဒါကနောက်ဆုံးအနွယ်ပဲ
ငါစားရတဲ့အတွက်ငါပြန်သိမှရတော့မယ်တတန်းနေကြတဲ့ဆုံးလာပြီအဲ့တော့မှဘုရင်တို့ဘုရားလောင်းတော်မက်ကတွေကမင်းကြီးဟာဘေးသာတွေမြမကြီးမှာမြမတတ်တန်းကိုအောင်မနေတော့ပဲနဲ့မိဒီလာပြီမိမရဲ့ခေါင်းကြီးရဲ့ဝမ်းမှာမြမကြီးကဆဲလာပြီးတော့ပရိသန်တွေနေတယ်တဲ့ကိုလာလွယ်ဆဲလာပွား ဘုံတမန်နဲ့ပြည့်စုံတဲ့တာယောက်ျားဖွားနေတဲ့ဆွေဆင်းတို့တော့ကဲ့သို့တဲ့အမရန်ကြီးညိုဝယ်တတ်ပဲဝယ်ရှိစပွဲကောင်းတာမြမကြီးကလာတာမျက်နှာလေးကြီးအေးချမ်းနေတာပဲမြမကြီးကလာတဲ့ပုဂ္ဂိုလ်ကမျက်နှာကြည့်တဲ့ကအေးချမ်းတယ်အတန်ထွက်လာတဲ့အတန်ကိုကအေးချမ်းတယ်မြမကြီးကလာတဲ့ပုဂ္ဂိုလ်ကနားထဲမှာပြောတဲ့စကားနှဝင်ချိုးတယ်ကြည်ရတဲ့ရုပ်လက္ခဏာကြီးကြီးလင်းလင်းတတ်တတ်ချ
ตาเนี่ยเปลี่ยนไปแล้ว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 เนี่ยเปลี่ยนไป
ตาโรเลนําเมเมดีนี่นามกระณะนามเมเปิ้ลขานะเบลูอะไตนําเมฉองพี่တော့ဒီตาโรဟာอยู่ล่ะเลยติอ่ะอ๋อลูปุญญาฤขอพี่တော့ไอ้ดาษาตาสร้างเลยติเสร็จไล่ได้คามาบุญญานี่เดียวกันถ้าจောက်เนี่ยมามาเปียရှင်เมญีเนี่ยตาโรหาตุนําเมตุจุลาพี่ดาวะ ปะเวสาวนตอนวยโหสะแก่แต่มรรคดีวะเมญีทะเพเลยเออทีนี้อ่ะมาตูสะแก่แต่อเมโยเนี่ยโหตูเว้เปลี่ยนพี่တော့ตะบัดแลป่อไปได้ตะบัดแลพี่တော့เปลี่ยนใต้แม่เมโหโหยะถาเบ่งแก่โตឧបมาเลิกอ่ะยะถาเสบิงแก่โตยะถามายะถาโซดาอกูตั้วนี่แหละยะถากูเว้จิจิโตมเมญแลกูเว้จิเมยะถาโหลขอโทษงั้นเบ่งแก่ อสอสงอกุฏอกเป็นอสอสงดีมาอสเนี่ยนี่เปลี่ยนแล้วดีมาเปลี่ยนซ้องเนี่ยยถาสัพพิเกตุปะเวสาวนตาอนวยโกสะแก่ในปุคคุมาปะเวสาวนตาอนวยโกเวเปลี่ยนพี่တော့ซ้องมั้ยถ้าอย่างยถาสัพพิอกุอสมาซ้องโกฉ่องดัดแต่ตามโหลอาทิเตอันดะเนติติเนมี ยัสสะกะอะเจยะทาสะกุติอาริโตอาริโตอสมาอันตาสงโฆเนติสังฆาอิอิติตะกะวะโทโตอสมาสงโฆสังฆาโตตัตติจังตันสะกังโทยะทาสะวิกุตินิมิเนมิมิรีวะนิมิเมนะเยโลตัตถะวังกังกามะตวยมัตตาไทปาเปโรตะติ ဒီနေ့ကစလို့ငါသားတော်ကိုနေမိမင်းလို့ခေါ်စေနေမိကုမာရမင်းသားတဲ့ဗာတဲ့လေဘေးသတ်တယ်အေးငါသားတော်ကသူ့နာမည်သူ့အတူမဲ့ပြီးသားပဲအဲ့ဒါနဲ့နေမိမင်းနေမိမင်းဆိုပြီးတော့ဒီလိုအဲ့ဒါဘုရားအလောင်းတော်ကိုမဲ့ပါတယ်ဇမပြီကလာတာဘယ်ပြီကလာတာလဲသူတိုင်းပြီ အုတ်ဆုံးမင်းလို့သွားတဲ့သေပြုံဖြင့်ဘုံမြင့်ဆန်သွားတဲ့မြို့မှာပဲမိထီလာပြီးမှာပဲလာပြီးတော့ရှင်မင်းတစ်ဖြစ်ပြန်ဖြစ်ပါတယ်ဘေးတိုက်မက္ကဒေဝမင်းကြီးကနေနိုင်ရွာဆန်ကံတော်ကုန်မြမပြီမြမသွားဖြစ်မြမသုတ္တိစိတ်ကြဒီတိုင်းပြီမှာလာပြီးတော့နေမိမင်းလာပြန်ဖြစ်ပါအဲ့ဒါဒီနေမိမင်းသားဟာမင်းသားဘဝတဲကဘုရားအလောင်းတော်နေမိမင်းဟာဘေးတိုက်အလှူပေးတာဝါသနာပါတယ်တဲ့ဘာ
ساونا وادنا بالي إيه من عنك بوا ريغا سورا خلي بوا ريغا لوبي ري أبو ساونا لوبي أبو ساونا دو لاي دوا ري خلي بوا ريغا أدي لو لوبي ني أبو ساونا ينتو نميو وادنا تولا كاميرو هيا سامبين شو دو أبي سامبين بيو باولا بي دو أبي ما نمي مي أبي ما
ميري لا بيني ما إلا سامي جو باولا ري خاجارو إلي سامي جو سادة ري سيدة غنانة نو لبوا ودي توروبيوزو تنوصو أنو إيبيرا إلا سامي جو ميلي ميلو مغا ديوا ميني تشيل نيمي ميلا غو ميري لا بيني غا كوبيدو كوبيدو بيا كوبيدو دو سامي جو بياري شادا نيمي كومارا ငါခမဲတော်ဘုရားမင်းချင်းအပ်ပြီးတော့တောထတော်မယ်တောတဲ့တောင်ထဲမှာယသိဉာဏ်ဘဝနဲ့သွားနေမယ်အဲ့ဒါမေတိလာချင်းနာမင်းစောစံပြီးတော့နေခဲ့ပြီတော့လို့ဆိုပြီးတော့ခမဲတော်ဘုရားကဘေးတိုက်အဲ့ဒါနေမိမင်းကိုချင်းနာအပ်တယ်ဘယ်မင်းကိုချင်းနာအပ်လဲအဲ့ဒါမေတိလာဘုရားနေမိဘုရားနေမိမင်းကြီးဆိုပြီးတော့အဲ့ဒါသူကရှင်မင်းဖြစ်သွားပြီဆိုလိုက်ကြပါစို့အဲ့ဒါသူကိုယ်တိုင်ရှင်မင်းဖြစ်လဲ
ကိုယ်တိုင်မန္တတလုံးကိုအတပြတသိန်းတန်တော့အလူရန်ဝတ်ထုတ်ပစ္စည်းတွေနဲ့အလူပေးတယ်အဲ့တော့မန္တငါးလုံးဆိုတော့တနေ့ကိုငါးသိန်းလှူတာတနေ့ကိုဘယ်နှသိန်းလှူလဲငါးသိန်းဆိုတာဒီနေ့ခေတ်ဝင်နေမပြောနဲ့ပြေးတယ်ရှေ့ခေတ်ကဝင်ငါးသိန်းဆိုတာဒီတမိုးကြီးပါတယ်အဲ့ဒါဘုရားလုံးတော်ကြီးအဲ့ဒါနေစဉ်လူကိုယ်တိုင်လည်းအလူပေးဥပုံနေဆိုရင်တလ၄၀တင်းမပြင်းဥပုံ မမန်ဆောင်တယ်တဲ့သူကိုယ်တိုင်နဲ့ဥပုံစောင့်အလှူပေးတာလားဆိုတော့မဟုတ်ဘူးပေးတယ်နေမင်းကြီးကတိုင်းသူပြည်သားတွေကိုလည်းပဲမကြမကြစီဝေပွဲခေါ်ပြီးတော့ဘာကြောင့်မှမပြောဘူးအဲ့ဒါအလှူလုပ်ဖို့လို့ဥပုံတိုင်းတိလာဆောင်တည်ဖို့လို့ကိုကျင်တရားကောင်းအောင်နေဖို့လို့ဒါပဲပြောတယ် အဲတို့လိုပြောလို့ရှိရင်တော့နေမင်းကြီးကတိုင်းသူပြည်သားတွေကိုလည်းပဲသူ့လိုပဲကုသိုလ်ကောင်းမှုကိုလှုပ်စေခြင်းနဲ့လုံလဲလှုပ်ခိုင်းတယ်နောက်တစ်ခါနတ်ကြီးရဲ့အကြောင်းအရာတွေနတ်ကြီးမှာနတ်စည်းစိမ်တွေဘယ်လိုခံစားရတယ်ဆိုတော့အဲ့ဒါနတ်ကြီးကိုယောက်ျောင်းတရားတွေခေါ်ငရဲယောက်ျောင်းတွေကိုပြောတော့လူတွေကဘာဖြစ်လဲငရဲတွေပြောတော့ငရဲကိုလန့်အဲ့ဒါနတ်ကြီးပြောတဲ့အခါနတ်ကြီးယောက်ျောင်
دائن لو دائن خا نبی ما ندمی نداری تو اپشی دے دے نبی سیگارے بابی سیگارے نبی سیگارو نبی ما ندمی نداری یہ چیز کو نیے پی ما دیتھے نیرے دے نیے پی ما مابی نیرے دے نیے پی ما دیتھے نیرے دے نبی ما رو ندمی نداری نے ฮ่าตะคาละเปญญะปี้รอตะคาละบ่มไม่มาเนี่ยตะคูปิตะคูปอล่ะนาตะมีนาตาเนี่ยเตี่ยวปี้เตี่ยวปัวทั่วล่ะเออนาบีกนาตะมีนาตาเนี่ยก็เลยนาบีมาซุซุปิปิเนี่ยงะเยบีมาฉอกกะกะเนี่ยผิดเลยล่ะเออนาบีกนาตะมีนาตาเนี่ยก็โหลาเปญนี่ได้ลาเปญนี่ได้ตุระมาตะเปมาซีเววเวจีหลุดอตุระมาเสียจีมานาตะเปซีเววเวจีหลุดอเออเอามานาตาเบ้ก็ลาตาเนี่ยลุบีก็ลาตา เบบีโรเมธีลาปีโอเนมิเมญีไตบีกาဟုတ်တယ်ကျွန်တော်လဲเนมิเมญีไตบีกาเนมิเมญีတိုက်တော်တာပဲတော့သူကိုယ်တိုင်လဲပဲကုသိုလ်ကောင်းမှုလုပ်တယ်သူများတွေကိုလဲဥပုသ္တရင်သီလဆောက်တယ်เนมิเมญีကကျွန်တော်တို့ရဲ့ကျေးဇူးရှင်ဓမ္မတို့ရဲ့ကျေးဇူးရှင်ဆိုပြီးတော့ဘေးကရဲ့အဲ့ဒီမှာနန်းပြီမှာနန္ဒမီနတ်သားတို့ဒီเนมิเมญีရဲ့ကျေးဇူးခုံတွေကိုပြောကြတယ်လေဘာခုံတွေကိုပြောလဲ เอ่อเมธีลาปีก็เตเรลุมันตะเมียก็ไปได้นับปีจี้ก็ตั้วจ๋าแล้วเด้นับปีจี้ก็ตั้วจ๋าแล้วเจ้าหมอโลบาไปเลยชื่อก็ข้องส่องปู่ก็ข้องก้องโลสิโลชิงนอกกะหลูดิไอ้ชั้นเนี่ยไอ้จังมุล่ะใช่ครับแต่เจ้าปัญญาชื่อตั้วละโมยิซั้นโตหลุไม่ตั้วละมีหลองซั้นโตสุดาแต่ละตะกาเนี่ยปัญญาชื่อเนี่ยเมนอุชุเนี่ยได้สิสุดาไอ้ชั้นพี่แล้วหลูดิงาปู่ก็ก้องมุดิเนี่ยเปียวพี่แล้วนับปีก็จี้ก็ตักกงล่ะ ငရဲ့ပြည်က6ကကဖြစ်နေတယ်ငရဲ့ပြည်မှာဖြစ်နေတယ်ငရဲ့ပြည်က6နတ်ပြည်ဆိုပြေအဲ့ဒါနဲ့နေမင်းမင်းကြီးရဲ့ဂုံကျေးဇူးနတ်ပြည်ကပြောမဆုံးဘူးနတ်ပြည်မှာတနေ့တော့ဘုန်းကြီးတို့မင်းသားရဲ့တခုသောလာပြင်းနေတဲ့ဥပုံလေး
نمي مني أبو سام بيدو توتاي بيدو أتويت كوب بولاره ما بولاره ده نمي مني يكعونه ما بيداي يوكانسو أتويت كوب شو بولاره ده ما أتويت شو بولاره سرّعنا لو نيراها دانا نديلا بانه بانه لين فيام بويا كي أكامه خوله ويباتنا رو أديش ما مشي ပါမရှိဘူးတဲ့။ဒါကြောင့်နေမင်းမင်းကြီးအဲ့ဒီတော့ကတရားအားမထုတ်ဘူး။ဒါနနဲ့သီလဆိုနှမျိုးပဲနေမင်းမင်းကြီးလုပ်နေတာ။အဲ့ဒါနေမင်းမင်းကြီးကစဉ်းစားတယ်။ငါအလှူတွေပေးတယ်ဥပုံတွေစောင်းတယ်။တိုင်းသူပိသားတွေကိုလည်းအလှူပေးသေးတယ်ဥပုံတွေစောင်းသုံးသေးတယ်။ပြီးတော့ဒီဒါနနဲ့သီလနှမျိုးကိုရှင်ကြည့်တဲ့အခါမှာသီလကအကျိုးကြီးသလားဒါနကအကျိုးကြီးသလားလို့သူစဉ်းစားရင်စဉ်းစားရင်လေ โอ้ทานะก็อโจจีบาเลยเทนเลยโหบ่ฮู้ทีละก็อโจจีมาวะเอ้ทีละอโจจีดาบ่ฮู้เทนเลยทานะก็อโจจีแม้เทนเลยตะบ้าได้ตะบ้าได้บะเยไดนั้นอู้มาถ่ายพี่แล้วดีทานะเนี่ยทีละ2မျိုးบะหยาอโจจีตรงบะหยาอโจไม่จีบุรุบะหยาอโจไม่จีบุรุบะหยาอโจไม่จีบุรุสิ้นซาให้สิ้นซาให้เนี่ยสิ้นซาโลบะหยาอู้ดิซาโลမျိုးเองเอ้อล่ะบ่วยโตวิตะวิสาระเนี่ยบาได้เลยบะเยไดเนี่ย วิเตติเมียพี่แล้วจันทีหมู่เมียตวยตอหมู่เมียพี่แล้วไอ้นี่โหลจันทีดาฤตวยตอดาฤเมียเยสิทธิ์เปลี่ยนล้วนดัดเดบ่เปลี่ยนล้วนดัดเดเด้แหละถ้าจังบ่อยู่พี่ตามัดตาจั๊ดๆบ่ตวยเนบ่ตวยเนลောกมาสิทธิ์กูเป็นมั้นสิต้องอย่านึกสิเดอตวยเนสกาเด้บ่าได้บ่าได้แหละลูกตาเดียวเยสิทธิ์กูตึกเป็นมั้นอ๋อลุดตาหานึกเว้ยสิเดอตวยเนสกาเด้ จัดๆตุ้ยได้ลูกอ่ะสิทธิ์เป็นมั้นน่ะสกาเมียนๆเปล่าได้ลูกอ่ะสิทธิ์เป็นมั้นน่ะเลยแล้วอย่างสกาเนี่ยได้บาเนี่ยได้ไม่ยืนได้สกาเนี่ยได้สกาที่ตึกอเมียยืนเปล่าปอกๆๆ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 ๆ
ဒါမြင်ဖို့လို့တယ်ပြောဖို့ဆိုရင်တော့ပို့ဆိုးတာပြောမှာတကားစဉ်းစားမှာမဝင်ပါနဲ့ငါပြောတဲ့တကားဘယ်လိုလုပ်ဒီခုံးမိဒီခုံးပြောမယ်ဒီခုံးမိဒီခုံးပြောမယ်ဒီမှာတကားလည်းဖြစ်လိုက်ရတဲ့စိတ်တရားဘလို့များမလို့ဆိုတာတွေ့ကြည့်ပေါ့ဘာမှမပြောသေးဘူးเนาะအစင်းဘူးပါရုံတစ်ခုကိုမျက်ရှိလင်းနဲ့မြင်ရုံစကုတ်ဝင်းရင်စိတ်မြင်သေးစိတ်လေးဖြစ်ဖို့ကိုစိတ်ပေါင်း 89 အဲ့ဒါတွေးနေမင်းကြီးဝိတ္တဝိဇ္ဇာနာတွေများအတွေးတွေများဆိုစိတ်တွေပြန့်တယ်စိတ်တွေပြန့်တယ်ယထာဘူတညာနဲ့ဘယ်ဟာကမှန်းတယ်ဘယ်ဟာကမှားတယ်ဘယ်ဟာကအကျိုးရှိတယ်ဘယ်ဟာကအကျိုးမရှိဘယ်လိုမှသူဆုံးမရထားလို့မရတော့ဘူးနေမင်းမင်းဘဝကဝိတ္တဝိဇ္ဇာနာတွေများပြီးတော့တွေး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 ကြက်ကြက်တွေးတော့ဘာဖြစ်လဲအိတ်မပြောဘူးကြက်ကြက်တွေးတော့ဘာဖြစ်လဲဒါပေမဲ့လို့ဘုန်းကြီးတ
ตวยดาอภิกรรมมากาวมุล่ะเอกาวน้ออภิกรรมน้ออาจารย์นี่จําไว้ไอ้ไม่เปียวတော့ญาณตะกาวยังยောက်ลาบิปะเยไตเอ้อพะยาอะล้องน้อนี้ตวยနေတဲ့အတွေ့အဲ့မပြောဘယ်မယ်လို့အဲ့ဒီနေ့ကဥပုံနေဖြစ်လို့ဘုရားအလောင်းတော်ကဒီလာရှိတယ်။ဘာရှိတယ်လဲ။ရိုးရိုးဒီလာလာဥပုဒီလာလာအဲ့တော့ဘုရားအလောင်းတော်ရဲ့ဒီလာတကောဟာဘယ်ရဲ့တိုင်း ตีละตัดดอสกามวสรโซดะตีละเยอสิตีละเยยะนะฮะเบทิหยองตัดตวาโดนับบีช่องตัดตวาตะจามินีก็อโลตันนุกะบะละเมียจอกเมียเต็มมาปูเปี้ยนดอชิ้นหยาปะลุบีบาปะตะนาเมียผิดบาเลยโลตะจามินลุบีลั้นจี้เดคาจาดออโลเนมิเมญีวิเตวิสาระฤเมียบีดอยะถาพุทธญาณมะผิดผู้ ทานะเนี่ยตีละเบยอาโจเจตุเมียตะลงโซดาตูติเตียนนี่ล่ะเว้
كاين توبيا دانانا في شيمي توبيدو تجامينا بيداي تكالينيا سانانا يجولوما كويان كوى توبا زوابي نمي مني ستويا كما دوما سانا بيدو ماتايا ماتايا هما تويني لما يلوم بيتويني لما لكن لينا لكالينيا مكومو يوم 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 بارو ديو دانو دي كاندابو ديو دانو دي كاندابو ادو داكو بورين دارو نعشيما كويانكو واتاوبا صافي لا بيرو يعني ربوكو واتم بدولي كاندابو كاندابا نالو داما مولوشين داكو بورين دارو ستو ماري تاورين ناتو ليابو اصويانو تجامي لو ထရားလောင်းတော့ကအဲ့ဒီလိုမေးတဲ့အခါမှာတကောခမသမိဒေဝိန်တော့အာဂတောသမိတဝတိကျေတဲ့အကြမ်းကဖြေတယ်နေမေမင်းကြီးတဲ့ငါကနာလည်းမဟုတ်ကန္တဗန်ွယ်မျိုးလည်းမဟုတ်ဘူးတဲ့ငါကစတုမာတဲ့တာဝရိဏနတ်တို့နေပါဘူးအစိုးရတဲ့ဒေဝိန်တော့တကောဒေဝိန်တော့နတ်တို့တနင်းတကြမ်းမင်းပဲ ဟောတဲ့ဟာတရားမင်းကြီးကိုဟုတ်ပါတယ်ဘာလာလောက်တယ်တရားမင်းကြီးဘာလာလောက်တာတော့တင်မင်းကြီးရဲ့စိတ်ထဲမှာဒါနနဲ့သီလဘယ်ဟာကကြိုးကြီးလဲဆိုတာကိုတင်မင်းကြီးဝေဝဲမရလို့ဖြစ်နေတဲ့ဒီအကျံစီပေါ်နေတယ်ဟုတ်ပါသလားဟုတ်ပါတယ်ဒီတော့ဘယ်ဟာကြိုးကြီးတော့ဆိုတာကိုတင်မင်းကြီးကိုငါအဖြစ်ပေးမယ် ဤနေနာဗြဟ္မစရိယေနခတ္တိယေဥပပစ္စတိမေဇိမေနာဒေဝတံဩဒမေနဝိတုဇတိနာယိတေသူလဘကာယယာစဘောဂေနာဂေနာစီယေကာယေဥပပဇံတိအနာကာရတပတိနောမဟာရာဇနေမိမင်းကြီးဤနေနာယုံသော ပြမစရိယေနာဥပုဒ္ဒေံသောက်သုံးခြင်းဖြင့်ခတိယေမင်းမျိုး၌ဥပပစ္စတိဖြစ်နိုင်ပါသည်ဤမေဇိမေနအလားဖြစ်သောသီလတည်းသောက်သုံးခြင်းအခြင်းကဒေဝတံ၌ဖြစ်သောဥပပစ္စတိရောက်တတ်ပါသည်ဤဩဒမေနအမြတ်ဆုံးဖြစ်သောတည်သီလသောက်သုံးခြင်းဖြင့် ဝိသုဒတိကိလေသာတို့မှစင်ကြယ်လေနရိန္ဒလူတို့တနင်းဖြစ်တော်မူသောနေမိမင်းကြီးအနာဂါရအိဟံဝထောင်းကုန်သောတပတ်တိနောချိုးချသောအကျင့်ကုန်သောယေဣတယောအကျင့်ယသိတို့သည်ကာယေပြဝပြီး၌ဥပပင်သန်းသည်ဖြစ်လေကုန်၏တေကာယသောပြမပေါင်းတို့ကိုကေနတိဒံဆုံတခုဒီသာလျင် ရာဇာယောဂိနယာဇာယောဂိနပင်လူပူဇော်စွန်ကျက်လူတန်းခြင်းဖြင့်၌ဤသူလည်းပါရဖို့ရမလွယ်ကူဘူးဟုရဲ့အဘာတိကောင်းစွာမသွေဖြေကြတော်မူလိုက်ပါပဲသတိတရားမင်းကြီးကနေမိမင်းကြီးကိုမြတ်တော်မင်းကြီးတဲ့ ဒါနသီလဆိုနှမျိုးပါနံပါတ်1ကသီလကိုပြောမယ်တဲ့သီလ3မျိုးရှိတယ်ဗျာတဲ့သီလဘယ်နှမျိုးလဲလဲသီနသီလမေရှိမသီလဥတ္တမသီလသီနသီလနံပါတ်2ကမေရှိမသီလဗာသီလသီနသီလနံပါတ်3ကဥတ္တမသီလတဲ့နံပါတ်3ကပါတယ်လေသီလကို3ဆင့်ခွဲလိုက်တယ် တရားမင်းကခွဲပြတာဘယ်သူကခွဲပြတာလဲအဲ့ဒီတရားမင်းကြီးဘုန်းကြီးတို့များစွာဘုရားလက်ထက်တော်ရောက်တော့တရားမင်းကြီးအနုရုဒ္ဓအလောင်းနေပါလောင်းနေတယ်အဲ့တော့ဟိနသီလဆိုတော့ဟိနသီလအညံဆုံးသီလအညံဆုံးသီလဟာဘာတော့ဆိုတော့ဘုန်းကြီးတို့ပြည်သားကလူသီလကိုကြီးလိုက်လူသီလ၅ပါးလူသီလဘယ်နှပါးလဲ 5ပါးသီလတဲ့စာရင်8ပါးသီလဟာမမြတ်ဘူးလားဒါကြောင့်မလို့5ပါးသီလကအညံ 5ပါးသီလကဘာတဲ့လဲ 8ပါးသီလကအမြတ်
ဒီလာကဘာလို့လဲအဲ့ဒီရှင်းပါးဒီလာတဲ့စာရင်ဆယ်ပါးဒီလာကပို့ပြီးတော့မမြတ်ဘူးလားမမြတ်ပါဘူးဗျာဒါမြင့်လို့ရှိရင်၅ပါးရှင်းပါးဆယ်ပါးဘယ်လိုလဲပြော၅ပါးဒီရှင်းပါးဒီလာ၅ပါးဒီလာဒီရှင်းပါးဒီလာဒီမေဇိမဒီလာရှင်းပါးဒီလာဒီဘာလဲလဲ ငါးပါးဒီအညာရှင်းပါးဒီအလေအလာဆယ်ပါးဒီအမြတ်ဆုံးသီလ၃၀ခွဲလိုက်တယ်သီလဘယ်နဲ့ရှင်းခွဲလဲအဲဒီကနေခွဲမယ်ခွဲမယ်ဆိုအများကြီးကိုကိုရင်သီလတဲ့ဥစဉ်သီလဟောတပြည့်ပြည့်တက်သွားတာသီလကအဲ့တော့ဘုန်းကြီးတို့ပြည့်တဲ့သီလကို၃၀မှတ်ပါသီလကိုဘယ်နဲ့ရှင်းမှတ်ပါလဲအဲ့ဒီသီလကို၃၀ပိုင်းခြားပြီးတဲ့အခါမှာခိနသီလနံပါတ်၁ကဘာတဲ့လဲ မဟာရာဇအနေမင်းကြီးဟိနေနာယုံညာတော့ဗြဟ္မာသရီးရေနာဥပုသ္တရှင်သီလစောက်တော့ခြင်းဖြင့်ခတ္တိယေမင်းမျိုးနိုင်ဥပဘိဇ္ဇတိဖြစ်နိုင်ပါသည်အညာဆုံးသီလကောင်မှပေးတတ်၏မင်းမျိုးမှာဖြစ်နိုင်နေတယ်ဘယ်မျိုးမှာဖြစ်နိုင်နေတယ်အဲ့ဒီသီလရဲ့စွမ်းအင်ကြောင့်သေဝီရိအခြားမှာမင်းမျိုးမင်းတွေမှာဖြစ်နိုင်နေတယ်အညာဆုံးသီလဆောက်တည်တဲ့ပုဂ္ဂိုလ် ထိုတည်းသင့်တဲ့လို့အလတ်သီလမေဇိမသီလကိုစောင့်တည်တဲ့ပုဂ္ဂိုလ်ကမေဇိမေနအလတ်ဖြစ်သောသရေသီလစောင့်သုံးခြင်းဖြင့်ကဒေဝတ္တနာဖြစ်သောဥပ္ပဘိသတိရောက်နိုင်ပါသည်ဤမေဇိမသီလသည်နတ်ဖြစ်နိုင်နေတယ်မေဇိမသီလသည်ဘာဖြစ်နိုင်ဩတ္တမေနအများဖြစ်သောသရေသီလစောင့်သုံးခြင်းဖြင့်ဝိသုဇ္ဇတိကိလေသာတို့မှစင်ကြယ်နိုင်ပါ၏ အမြဲဆုံးသီလဩတ္တမသီလကိုစောင့်သုံးခြင်းဖြင့်ကိလေသာတွေစင်ကြယ်လို့ယဟန္တာတော်ဖြစ်နိုင်တယ်။ဘာတော်ဖြစ်နိုင်တယ်လဲ။ဇနိဒလူရောတဏေမြတ်သောမင်းကြီးအနာဂါရာအေယမထောင်ကုန်သောတပတ်တိသောချိုးချမ်းသောခြင်းကြောင့်ယေဣတယောခြင်းယသိတို့သည်ကာယေနဗြဟ္မာပြင်၌ဥပါဘိသံဖြစ်လေကုန်၏။တေကာယသောဗြဟ္မာပေါင်းတို့ကို ကေနသည်တဇုံတခုသောရာစယောဂိနာပေးလို့ပူဇော်လိုတန်းခြင်းဖြင့်နာဟိတုလဘရဖို့ရာမလွယ်ဘူးတဲ့ယသိတွေကဗြဟ္မစရိယအကျင့်ကိုကျင့်ပြီးတော့ဗြဟ္မပြည်မှာဗြဟ္မသွားဖြစ်တယ်တဲ့အဲ့တော့ဒီနေရာမှာပေးတဲ့တရားနဲ့ကဒါနနဲ့သီလနှစ်မျိုးကိုရှင်ပြပြီးတော့ဒါနကုသိုလ်ကောင်းမှုသူတို့မှတ်လိုက်ကြတော့ဒါနကုသိုလ်ကောင်းမှုဒီ နတ်ပြည်နဲ့လူပြည်ထိအောင်တော့အကျိုးပေးနိုင်တယ်တဲ့ဒါပေမဲ့ဒါနကြောင့်ပါတဲ့တိလာကြောင့်ဆိုရင်တော့ဗြဟ္မာပြည်မှာဗြဟ္မာဖြစ်နိုင်တယ်တဲ့ဗြဟ္မာစရိယအကျင့်ကိုဗြဟ္မာစရိယတိလာကိုကျင့်သုံးခြင်းဖြင့်ဗြဟ္မာပြည်မှာဗြဟ္မာဖြစ်နိုင်တယ်တဲ့ဆိုတော့ပရိသတ်တိလာကိုသုံးပိုင်းပိုင်းပြီးတော့ဒါနဟာလူပြည်နတ်ပြည်ကိုတော့အကျိုးပေးနိုင်တယ်ဒါနပြည်ဗြဟ္မာပြည်ရ
ดีละเย็นตาก้าวสวาภิเษมมาเป็นตะจามาดีละเย็นตาก้าวสวาภิเษมมาอโยติละอโยติละก้าวสวาภิเษมมาอโยติละก้าวสวาภิเษมมาดีละอัลเลก้าวสวาภิเษมมาเป็นตะจามาดีละเย็นตาก้าวสวาภิเษมมา
Now we're seeing Ina. Lila Ale. Saudone. Now we're seeing Ina. Amya Dila. Saudonga. Kimba Gileda. Amya Dila. Saudonga. Kimba Gileda. Yama Bima Seyada Sauna Dilava Yama Bima Seyada Sauna Dilava Dana Jauna Yama Yua Seda Melueva Dana Jauna Yama Yua Seda Malueva Nado Dane Nadiame Seishin Lidora Nado Dane Nadiame Seishin Lidora Senazi Dazon Dakudo Yasa Yogena Pelu Pudo Son Jejeje Nayi Dulava Bhyama Bhivo Yavu Yamalwe Babu Yelo Dago Divana Vendo Nato Tanem Dajaminga Abadi Kauza Madwe Pshecharo Mulai Babi Dari Ido Bhyuya Bhunya Kudo Abho Govin Vemi Jene Padin Shaya Nyade Gaga Dadawa Amya Nado Ale Yanya Vazi Vimya Vedi Nyadwe Dadu Hazeda Alo Kajadamya Amya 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 Yura Mujava Bola Adu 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 Alo Dadya Damya Amya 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 Yura Mujava Bola Adu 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 Allo Dajadamya Amya Amya